မျောလင်းနေကြတယ်ပြိတက်တွေတဲ့ကိုအောင်ရဲလင်းကရမှာပါလို့တော့ကျွန်တော်ဘွားမှာလည်းအကယ်ဒမီကပထမဆုံးအချိန် nomination ဝင်တာဖြစ်တဲ့အတွက်ကြောင့်ပို့ပြီးတော့ရင်ခုန်ရတယ်ပေါ့နော်အဲကိုမလေးရမှာပေါ့နော်ရမှာအလုံးအတွက်ကျွန်တော်ရင်ခုန်ပါတယ်ကိုကိုကိုအတွက်လည်းရင်ခုန်ပါတယ်ဗျာပါစားချက်ဒီလိုပါပဲအဲတည်နေတာဆိုတော့အဲကြားတော့ကြားပါတယ်ဒါပေမဲ့လည်းဟိုဘောနော်ကျွန်တော်တယောက်တည်းမဟုတ်ပါဘူးအခုကလည်း nomination ကလည်း၄ယောက်ဆိုတော့လေဆိုဟိုအားလုံးအတွက်ကျွန်တော်ရင်ခုန်ပါတယ်ကိုကိုကိုအတွက်လည်းရင်ခုန်ပါတယ်ဗျဆက်ကြုံပါဘူးသူ့ရဲ့မောင်လေးပေါ့ရတဲ့မိပေါ့အမြဲတမ်းစူးစမ်းနေတဲ့လူငယ်တွေအတွက်ကရတဲ့နေပါပဲအချင်းချင်းစိတ်လင်းနေတဲ့ခါကျခံစားမိတယ်ပေါ့ခံစားမိရပေါ့ဟုတ်ကဲ့ကျေးဇူးပါခံစားမိရပါဟုတ်ဘာလို့ပြောပြောဘလောက်ထိရင်ခုန်နေတယ်အဲရင်တော့ခုန်နေကျွန်တော်ဒါကတော့ဟိုကျွန်တော်ဘွားမှာလည်းအကယ်ဒမီကပထမဆုံးအချိန် nomination ဝင်တာဖြစ်တဲ့အတွက်ကြောင့်ပို့ပြီးတော့ရင်ခုန်ရတယ်ပေါ့နော်အဲအဲ့တော့ကျွန်တော်လိုပဲအားလုံးလည်း nomination ဝင်တဲ့လူအကုန်လုံးလည်းရင်ခုန်နေကြမှာပါအဲ့ဒါပွဲရောက်မှာပဲအဆုံးဖြတ်သိရမှာပေါ့လေရှာမှာပါဒီလိုပဲနှစ်မျိုးတော့တွေ့ထားရပါဘောနော်အခေရင်များမရခဲ့ရင်ကိုကိုကိုအရန်ဝမ်းနေနေမှာဆိုလို့အင်းကံပါလိုင်းတော့ရမှာပါလေးပေါ့တိတ်တဲ့အရန်ကြီးတရာရာခိုင်နှုန်း90ရာခိုင်နှုန်းလောက်ကိုရမှာပဲလေးလို့တော့မတွေးရဘူးပေါ့နော်ရင်ခုန်ရလေးရင်နေရန်ခုန်ရအင်းဘောဒီလိုပဲထားတာပါလေဟိုပေါ့နော်ဟိုဘယ်လိုပြောမလဲရာခိုင်နှုန်းပြည့်ကြီးတော့အမမထပ်ပြောသလိုပဲရာခိုင်နှုန်းပြည့်ကြီးတော့လည်းမတွေးရပါဘူးအကယ်ဒမီကလည်းတကယ်တော့အားလုံးပြောနေကြအတိုင်းပဲနဲ့ကြည့်ရလေဆိုတော့အဲ့ဒါကြောင့်မလို့လေไอ้ป่วยอ่ะอาพี่อ่ะป่วยจ่ายเนาะตีอ่ะมาอ่ะจ่ายไอ้ยาโหไปส่งเหมือนนี่มาเลยเปียแล้วเนี่ยก็คือบอร์ดซื้อมาเลยโหแมชชีนซื้อเนี่ยตัดไล่อ่ะถ้าตัวอโจป่ะเนาะตัดไล่อ่ะเลยก็อามานี่ค่ะมีมีอยู่ฮะแล้ววันตาอ่ะพอมินิตตรงนั้นแหละแฟชั่นซื้อยาครับครับมันที่เราจะมาเนี่ยตรวจแล้วเนี่ยแบบสายป่ะเนาะไม่ติดแล้วส่วนเลยยาวากันเนาะอะคูอ๋อพูดแล้วก็ทีนี้ดอกเอ้ยกุมารียามาป่ะเนาะยามาบาบาไว้เพียๆตะเกเรอเมรันโจซ้าနေတယ်သူတယောက်ပဲအရင်ကတည်းကဟင်ဟိုအတူတူကာရိုက်လာခဲ့ကြတယ်ဆိုလို့ရှင်ဆိုဟိုစိတ်ကိုအပြည့်ထည့်ပြီးတော့မှတည်တည်ချာချာအလုတ်ချိန်တွင်မှအာယုံဆိုင်ပြီးလုံနေတယ်ဆိုတော့လူငယ်အတွက်ကအမြဲတမ်းအောင်မြင်နေမှာပဲလို့မြင်ခဲ့တာပဲအခုလည်းအမြဲတမ်းအောင်မြင်နေတာပါပဲဟုတ်အဲ့ဒီနောက်ကြနေအပေးတက်ပါရတယ်ပါဟုတ်ကဲ့ပေးတက်ပါပြီဟုတ်အမောတို့ပေးနေပါဘာဖြစ်လဲဖေးကိုပဲကျွန်တော်တို့ဟုတ်ကဲ့ပါခါလေးကျန်လေဒီလိုပါပဲအမောတို့အရန်လိုချင်တဲ့ဇကာကိုတအားကြီးတွေးထားတဲ့ဇကာပေါ့အရန်နေပင်ပင်ပန်းပန်းရက်ကရမယ်လို့တတိချတွေးခဲ့တဲ့ကားကြီးလည်းလွဲခဲ့ရတာရှိတာပဲအဲ့လိုမျိုးပေါ့ဟုတ်ပါဟုတ်ကျွန်တော်ကျွန်တော်ပြောစရာအများကြီးတော့မရှိပါဘူးအခုအချိန်မှာကျွန်တော်လည်းပွဲသွားခင်နေပြီဆိုတော့လည်းရင်ခုန်နေပြီးသွားတော့ကျွန်တော်ဟိုဘယ်လိုအခြေအနေမျိုးမှာပဲဖြစ်ဖြစ်ပေါ့နော်ကျွန်တော်အတီချိန်ဆုံးပဲအဖြတ်သားမှာပါဟိုအဓိကတော့ခုနကပြောသလိုကျွန်တော်အကောင်းဆုံးစူးစမ်းထားပါတယ်အဲကျွန်တော်လိုပဲအနုပညာရှင်တွေအကုန်လုံးလည်းအကောင်းဆုံးစူးစမ်းထားကြရပါပဲလေအဲ့တော့ဘသူပဲရရပါဟိုကျွန်တော်မူရီတာလည်းပွားပါတယ်ဟိုကိုကိုတိုင်းအတွက်လည်းခုနကပြောသလိုရင်ခုန်ပါတယ်ဗျာခဏလေးလည်းကေဘောရုံမှာပဲဆိုတော့မျောလင်းနေကြပြိတက်တော့မတရားဆက်တာမတရားပြောပါဘာပြောမျောလင်းနေကြတဲ့ပြိတက်တွေကိုအောင်ရဲလင်းကရမှာပါလို့တော့ဟိုမရလဲပြိတက်တွေကအားလုံးကချစ်ပြီးသားပဲလေနော်ချစ်ပြီးသားဆိုရတာပဲဖြစ်ဖြစ်မရတာပဲဖြစ်ဖြစ်ဒီလိုမျိုးတရုပ်ဆောင်နေရာတွေဇကားတိုင်းမှာဟိုပြည်သူတွေကအားလုံးကအားပေးကြပြိတက်တွေလည်းအများကြီးရှိရဆိုတော့အေးစိတ်စိတ်ပါပဲနော်ဟုတ်ပါအဲကျွန်တော်ကတော့ဘောနော်ဟိုအကောင်းဆုံးဟိုစူးစမ်းထားပါတယ်အဲ့အတွက်ကြောင့်ဟိုကျွန်တော်ကတော့ကန်တရားပေါ့လေဟိုကျွန်တော်ဒီလိုပဲတွေးပါတယ်ဆိုတော့ဟိုတကယ်ကောင်းပြီးရောတကယ်ဟိုထိုက်တန်တဲ့လူတိုင်းကိုရစေချင်တယ်ဒီအဲကြည်နေရပြည်သက်ကြီးအားလုံးကိုလည်းကျွန်တော်ကဒါတကယ်လည်းကျေးဇူးတင်ပါတယ်ကျွန်တော်ဒီကားလေး nomination ဝင်တာနဲ့လည်းတော်တော်ကျွန်တော်ဝမ်းသာနေပါပြီအဲ့အတွက်ကြောင့်ဟိုအပိနေရပြည်သက်တွေအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်လို့ကျွန်တော်ပြောချင်ပါတယ်ဗျကျေးဇူးပါကျေးဇူးပါ